ဒီ vetiver မြက်ဘလုတ်လုတ်ပုံပေါ့နော်ဒီမြက်ဟာဆိုလို့ရှင်ပိုတစ်မျိုးနဲ့တွဲနေတယ်လို့လည်းဆရာမပြောတော့လေအဲ့ဒီအကြောင်းလေးသိကြလို့ပါဆရာမအဲ့ဒါပြောပြပေးပါဆရာမတတိယဟာသူ့နဲ့တွဲဆိုင်တဲ့ပင်ကိုအဟာရနဲ့မဟုတ်ဘူးသူကိုယ်တိုင်ကလည်းရင်ငတ်တဲ့ဒဏ်ကိုခံနိုင်စွမ်းရှိတယ်လို့သူ့နဲ့တွဲဆိုင်တဲ့အပင်ငါပဲမဲဆိုင်ဆိုင်သူကအဲ့ဗတ္တီဘာကိုခြံရံပြီးတော့ဆိုင်လိုက်တဲ့အခါမှာအဲ့ဒီအပင်ရဲ့တိုးတက်မှုကလည်းရန်ကောင်းလာတယ်။နောက်ပြီးတော့အဲ့အပင်ဟာဘာလဲဆိုရင်အစာအဟာရဓာတ်ပေါ့နော်အပင်လိုအပ်တဲ့အပင်ချိုက်နှစ်သက်တဲ့အဟာရဓာတ်တွေကိုဟိုဗတ္တီဘာရဲ့အမြင့်မှာရှိတဲ့အန်ဇိုင်းတွေကနေပြီးတော့ဖြော်ထုတ်ပေးသလိုဖြစ်ပြီးတော့ပေါ့နော်ဒီအပင်ဟာဆိုရင်တခြားဗတ္တီဘာနဲ့တွဲမဆိုင်တဲ့အပင်တွေထက်သူကပို့ပြီးတော့ဟိုကောင်းမွန်နေရာကိုတွေ့ရှိရပါတယ်ဒီရဲ့အမြင့်က73မီထီဆင်းတဲ့အတွက်ကြောင့်ဒီစားဒီတင်းထန်ပင်ပင်နေအမြင့်မရောက်တဲ့နေရာအထိကိုသူကရေဆုပ်ပေးမယ်နောက်ပြီးတော့အဲ့အမြင့်ကနေပြီးတော့ဒီเออถั่วแต่ปอเนาะโหบลูပြောมั้ยอนุสีวาเนี่ยเอนไซม์อย่างแลดิอาหารธาตุเนี่ยอเปญอ่ะปูยะละเลยเอ้อน่ะก็โหไมโครไรเซอร์ส่วนหมู่ปอเนาะตูว่าเบติบาเม็ดกูอโจปิ่วได้ด้วยอโจปิ่วหมู่โลเว้ยจม้าပြောขึ้นมาเลยโหไมโครสร้าก็โหอ่ะปอเลยหมู่โลอธิบดียาบาเลยไรเซอร์ก็อเม็ดโลอธิบดียาปอเนาะดิไมโครไรเซอร์ก็จ้ารอไอ้เบติบาเม็ดมากัดပြီးတော့နေတယ်သူ့ရဲ့လုံးဘက်ကဆိုရင်ကျမတို့ဒီစပင်ရဲ့ဆယ်ပုံတစ်ပုံလောက်ပဲရှိတယ်နောက်ပြီးတော့အရန်လဲတင်းငယ်တယ်တင်းငယ်ပြီးတော့ तू อ่ะဒီเบติบาเม็ดက73မိဆင်းနိုင်နေဆိုရင် तू อ่ะအများကြီးသူ့ထက်ပိုဆင်းနိုင်တယ်အဲဗိုင်ကိုရိုက်ဇာကလေဆင်းနိုင်ပြီးတော့ तू อ่ะနေထွက်တဲ့အန်ဇိုင်းနေပေါ့เนาะသူ့ရဲ့ तू อ่ะနေထွက်တဲ့အန်ဇိုင်းနေကြောင့်မလို့ဒီအဲ့ဗတ္တီဘာရဲ့အမြင့်အုံပေါ့ rhizosphere လို့ခေါ်တဲ့အမြင့်အုံတစ်ဝိုက်မှာရှိတဲ့အဟာရဓာတ်တွေကိုသူကနေပြီးတော့သူ့ရဲ့ enzyme နဲ့ဖြော်ထုတ်ပေးတယ်ဖြော်ထုတ်ပေးတဲ့အခါမှာဗတ္တီဘာပင်ကနေပြီးတော့အသင့်စားသုံးနိုင်တာပေါ့ဆရာမအဲ့ဒါကြောင့်လဲဒီအပင်တွေရဲ့ growth performance ပိုကောင်းလာတယ်ပေါ့နော်အဲ့ဒါမျိုးဟိုကျမတို့ကလေဟိုတေချာချာကျမစောင်းမရေးထားတာလည်းရှိပါတယ်ဗတ္တီဘာ network မှာတင်ထားပါတယ်အဲ့ microrizer ရဲ့အကြောင်းပေါ့နော်သူကတော့အဲ့လိုမျိုးရှိပါတယ်ဆရာမဒီ microrizer ဒီ rhizome ပေါ့နော်ဒီຫມູ່နဲ့ပတ်သက်ပြီးတော့ဟိုလက်တွေ့စမ်းသပ်ထားတာတွေနည်းနည်းပြောပြပေးပါဆရာမဒီထဲမှာဘာထက်တွေပါတယ်ပေါ့နော်အပင်အတွက်ကိုအကျိုးပြုရရှိတယ်ဆိုတော့ပြောပြပေးပါဟုတ်ကဲ့သူရဲ့ဒီ microrizer တော့ဟိုများသောအားဖြင့်တော့ဟိုကပေါ့လေအပင်နေရဲ့အမြစ်တွေမှာရှိပါတယ်နေပါတယ်ဆရာမသူမနေတာဆိုတော့ဟိုဟိုကပေါ့ပန်းကော်ပြီးမုံလာပေါ့နော်အဲ့ဒီမျိုးရင်းတွေတော့ပဲသူမနေတာပန်းကော်ပြီးမုံလာတို့ဘာတို့ရဲ့အပင်နေရဲ့အမြစ်တွေတော့ပဲမနေတာဂျန်နေပင်နေရဲ့အမြစ်မှာရှိရဲ့ရှိရဲ့အခါမှာဒီဗတ္တီဘာရဲ့အမြစ်ကကြတော့ရှည်လျားတယ်နောက်မှွေးရနံ့ရှိရဲ့အခါကြတော့အဲ့ microrizer တွေမှာတွေ့ကပ်ပြီးတော့နေရပုံများတာပေါ့တခြားပင်ထက်ပုံများတယ်ပုံများတဲ့အခါကျတော့သူကထုတ်တဲ့ enzyme ဟာဒီပေါ့လေဟို phosphorus ဓာတ်ပေါ့နော် phosphorus ဓာတ်ကဆိုတာကျမတို့စိုက်ပြေးမှဆိုရင်ဟိုသူကရေးမှပျော်တာနဲတယ်နဲတဲ့အခါကျတော့ phosphorus ကိုဟိုဖြော်ထုတ်နိုင်တာဒီအနုစည်းဝါးတွေကဒါဖြော်ထုတ်နိုင်နေဆိုတော့ဒီ microrizer ရှိနေတဲ့အတွက်အပင်ရဲ့အမြင့်အုံတစ်ဝိုင်းမှရှိရဲ့ phosphorus တွေကကျွဲဝလာကျွဲဝလာတော့ဒီချူလလောင် contact တူတို့ဘာလို့ကဆရာတွေဆိုလို့ရှိရင်အဲ့ဒီအမြင့်အုံတဝိုက်ကမြေသားကိုပဲဓာတ်ခွဲစမ်းတတ်တဲ့အခါမှာ available phosphorus ပေါ့နော်အပင်ကစားသုံးနိုင်တဲ့ phosphorus ဓာတ်ကပုံများလာတယ်ပုံများလာတဲ့အတွက်ဗတ္တိဘာအမြင့်ကိုတူးထုတ်တယ်ဆိုရင်အဲ့ဒီအမြင့်တွေကို तू ကမြေဩစာအနေနဲ့ပြန်ရောင်းတာမျိုးပေါ့အဲ့လိုမျိုးပေါ့ तू ကတခြားမြေနဲ့မတူတော့ဆရာမရဲ့ဒီ phosphorus တွေကများနေတယ်အဲ့ပါတဲ့များနေတဲ့ phosphorus ကလည်းအပင်ကအလွယ်တကူစားနိုင်နေဆိုတာကိုသူတို့တွေ့ထားတာရှိပါတယ်ဆရာမအဲ့ဒါကြောင့်မလို့ဒီဗတ္တီဘာနဲ့တီးနှံပင်နဲ့တွဲဆိုင်ခြင်းအပြင်ဗတ္တီဘာဒီတီးနှံပင်ကိုအနှောက်အယှက်မပေးဘူးအစာလည်းလူမစားတဲ့အပြင်အစာတွေလည်းဖြစ်တင်ပေးတယ်ရေတွေလည်းဖြစ်တင်ပေးတယ်ဆိုတာကိုလေဟိုကျမတို့ကကိုတွေ့ပေါ့နော်ကိုတွေ့လေးတွေလည်းရှိသွားတယ်နောက်ပြီးတော့လည်းဒါလေးတွေကိုလည်းဟိုတွဲဆိုင်ကြဖို့ပေါ့နော်ဒါဆိုတွဲဆိုင်တယ်ဆိုတော့ဘယ်လိုပုံစံနဲ့တွဲဆိုင်တာလဲပြောပြပေးပါဆရာမဟုတ်ကဲ့ဟိုတွဲဆိုင်တာကြတော့လဲလေဆရာမတွဲဆိုင်ရင်ပိုကောင်းတာတွေကလည်းဟိုကျမတို့ဒီ Vetiver Network International တို့ဘာတို့
ဗီယက်နမ်ပတိဘာနဝတ်တို့မှာလည်းပုံနေအများကြီးတွေ့ရပါတယ်ဆရာကတို့ကတင်တာပေါ့နော်တွဲဆိုင်တဲ့အခါကျတော့ဥမာဒီက coffee bean ဆိုင်မယ်ဆရာမရဲ့ coffee bean ဆိုင်မယ် top up bean ဆိုင်မယ်ဟိုပိတ်နှဲ bean ဆိုင်မယ်တီး bean စား bean နေမကြီး bean နေဆိုင်မယ်အကုန်ဘာပဲမဲဆိုင်ဆိုင်သူကနှိရှိ bean ဆိုရင်သူ့ကိုတတန်းနှုတ်ဆင်မှာပေါ့နော်အလဲမှာအပင်ကိုထားပြီးတော့လေးဘက်လေးတန်ပေါ့ပတိပါလေးဘက်လေးတန်ထည့်ပြီးဆိုင်လို့ရှင်လဲအဲရပါတယ်နောက်တချို့ကြတော့ဗာလဲဆိုလို့ရှင်ထိုင်းမှာဆိုရင်ပတ်ပတ်လေတောင်ဝဲဝိုင်းလေးဆိုင်ထားအဲပတိပါကနေပြီးတော့ကထားတာပေါ့ဆရာမရင်စီးပြီးတော့သူကကပြီးတော့အပင်ကို supporting လုပ်တဲ့အနေထားမျိုးတွေနဲ့ဆိုင်တာတွေလဲဒါရှိပါတယ်နောက်တချို့ဆိုရှင်ပေါ့လေဟိုရှင်ဆိုင်တာပေါ့ဥမာဒီပိန်းနှဲပင်တပင်ကိုရှင်ဆိုင်တာပေါ့ဗတိပါပပတ်လဲဆိုင်ထားတဲ့ပိန်းနှဲပင်နဲ့မဆိုင်တဲ့အပင်နဲ့ဟိုကအတုတ်ကြီးဖြစ်နေပြီဒီဘက်ကပိန်ပိန်လေးပဲရှိသေးရဲ့ဒါမျိုးပုံနေလဲတင်ညရယ်ပေါ့နော်ဒါပေမဲ့လည်းကျမတို့ကတော့ဒီလိုမျိုးပေါ့နော်ရေရှားတဲ့ဒေသတွေမိုးခေါင်ရေရှားဒေသတွေရေမရှိဘူးလို့ညင်းနေမဲ့စားရေကိုရွာချတဲ့မိုးရေလောင်းလိုက်တဲ့မိုးရေကိုထိန်းနိုင်တဲ့အဲ့ဒီရေဟာတခြားကိုစီးမသွားပဲနဲ့ကိုယ်ဆိုင်ခင်းမှာပဲကြံခဲ့နိုင်တဲ့ဗတိပါကိုကိုယ်ဆိုင်တဲ့အပင်နဲ့တွဲဆိုင်လိုက်ခြင်းအဖြစ်ပေါ့လေရေဟာအလဟတ်တမဖြစ်တော့ဘူးကိုယ့်ရဲ့မြေကြီးသည် underground water table မြင့်လာတယ်မြင့်လာတဲ့အတွက်ဒီမိုးခေါင်တဲ့ကာလကိုဟိုရဲရဲဝံ့ဝံ့ရင်ဆိုင်နိုင်နေပေါ့နော်ဒါကြောင့်မလို့ဗတိပါနဲ့တွဲဆိုင်ဖို့ပေါ့ကျမကတော့ဟိုတကယ်ကိုကိုတွေ့လေးနဲ့ဆရာမကိုပြောပြတာဖြစ်ပါတယ်ဆရာမကျေးဇူးများကြီးတင်ပါတယ်ဆရာမဟုတ်ကဲ့ပါရှင်ဒေါက်တာတန်းတန်းရှင်ရဲ့ပြောကြားခြင်းနဲ့ပဲဒီသတင်းပတ်အတွက်တိတ်ပင်နဲ့ဤပညာကဏ္ဍကိုဒီမှာပဲရန်နာလိုက်ပါရစေနောက်တစ်ပတ်မှပြန်ပြီးဆုံရအောင်